မင်္ဂလာပါခင်ဗျာပြည်လောကဝတ္ထုဆန္ဒတွေကိုတင်ဆက်ပြရမချိန်ကြာရတော့လာပါပြီဒီညတင်ဆက်ပြမယ့်ဆန္ဒတွေကတော့ဆန်ရည်သူကိုဖြိုးကြိုက်လိုက်ရယ်ဆရာမြတ်ဖေနဲ့စနေတဇူဝအတိုင်းဆိုတဲ့ဆုံးကဝေဆန္ဒလေးကိုတင်ဆက်ပြသွားတော့မှာပဲဖြစ်ပါတယ်အရာတွေတိုင်းတွင်းမှာရှိတဲ့ကညီမင်းရွာလေးကဆရာမြတ်ဖေကအသက်30ကျော်ခန့်ရှိပြီးတော့အထက်လမ်းဆရာတစ်ယောက်ဖြစ်ပါတယ်။ပြီးတော့ပယောဂကုသရာမှာလည်းအရန်ကိုတော်လေးလို့နာမည်ကြီးတယ်။ဆရာမြတ်ဖေကိုပညာအမွေပေးခဲ့တဲ့ဆရာကြီးဦးစိန်မင်းကဆွေဆောင်ရဆရာကြီးတစ်ယောက်ဖြစ်ပြီးဒီနေ့မနက်ပိုင်းမှာတော့ဆရာမြတ်ဖေတယောက်စာဖတ်နေတော့မှအရှိကနေဆရာမြတ်ဖေရှိလာပြခေါ်တန်ကြတာကြောင့်အရှိကိုထွက်ကြည့်လိုက်ရာအသက်40ကျော်ခန့်ရှိတဲ့လူကြီးတစ်ယောက်နဲ့လူငယ်တစ်ယောက်ကိုတွေ့ရတာကြောင့်ဟုတ်ကဲ့ကျွန်တော်မြတ်ဖေပါဘာကိစ္စမှန်ရှိလို့လဲဗျာအိမ်မော်တက်ပါအောင်ဗျာအဲ့လိုခေါ်လိုက်ရာအိမ်မော်ကိုတက်လာတယ်အသက်40ကျော်ခန့်လူကြီးကကျွန်တော်နာမည်အောင်ဆိုင်ပါဒီရွာနဲ့မော်တော်တစ်နာရီလောက်မောင်းရတဲ့မြိုင်တရာရွာကပါအခုဒီကိုလာတာဆရာမြတ်ဖေကိုလာပင်တာပါအဲ့လိုပြောလိုက်တာကြောင့်ဆရာမြတ်ဖေကဩမြိုင်သားရွာကကိုကျွန်တော်ကိုလာပင်တာဘာကိစ္စမှရှိလို့လဲဖြစ်တာကတော့ကျွန်တော်တူမလေးပါသူကရွာမှာကုံစုံဆိုင်ဖွင့်လာပြီးတော့ဈေးရောက်ပါတယ်အဲ့လိုရောင်းရင်းကနေရွာဆောင်ကအောင်လန်းစရာအဓိပတိကြီးစီအကြွေတောင်းနဲ့စကားများကြတယ်အဲ့လိုစကားများပြီးနောက်နေ့ကစပြီးတော့အောင်းတယ်အောင်းနေဆိုပြီးတော့အော်ဟိနေလိုက်အိမ်သားတွေကိုရန်လို့လိုက်နဲ့ရေလိုက်ငိုလိုက်နဲ့ဖြစ်နေတာထမင်းလည်းမစားဘူးလာကူးတဲ့ဆရာနှစ်ယောက်လည်းမနိုင်လို့ပြန်ပြေးသွားကြပြီဆရာလိုက်ကြည့်ပြီးတော့ကုသပေးပါအောင်ဗျာအားကိုပါတယ်ပြူစားတယ်လို့ပါကြောင်းအတက်ပြောနိုင်ရတာလဲဆရာမြဖေကပြန်ပြေးလိုက်ရာပြောနိုင်တာဗောဆရာကျွန်တော်တို့ရွာမှာကိုချင်းအောင်ဖိုးထောင်ဆိုရင်တရွာလုံးကကြောက်ကြတယ်သူ့ချန်တွေကကြွေကြနေတဲ့တရေတီတောင်ကောင်းမိတာဗောမနေနိုင်မထနိုင်ရားရန်နေလို့သူ့ကိုသွားပြီးတောင်းပန်မှာကောင်းသွားတာအခုလဲသူ့နဲ့ရန်ဖြစ်ပြီးတော့နောက်နေ့ချဖြစ်တာပဲ။ကောင်းပြီလေ။ကျွန်တော်လိုက်ကြည့်ပြီးတော့ကုသပေးပါမယ်။ကျေးဇူးတင်လိုက်တာဆရာ။ဒါဆိုဒီနေ့ပဲလိုက်ခဲ့ပါ။ကျွန်တော်မှမော်တော်ပါပါတယ်။ဟုတ်ကဲ့။လိုအပ်တာတွေယူခဲ့ပြီးတော့အခုပဲလိုက်ခဲ့ပါမယ်။ခဏဆောင်များ။အဲ့လိုပြောပြီးတော့ဖះရှစ်ကိုစိတ်ကုသရမှာအသုံးပြုတဲ့ပစ္စည်းတွေထည့်တယ်။ပြီးတော့စိတ်လွယ်ကိုလွယ်ကလိုက်ခဲ့ပြီးတော့မော်တော်စိတ်ကိုရောက်တဲ့အခါဆက်တက်မော်တော်ငယ်တစ်စီးနဲ့မြိုင်သားရော်လေးစီကိုဖောက်ခွာလာခဲ့ကြတယ်။ဆရာမြတ်ဖေနဲ့ဦးအောင်စိန်တို့ကဦးပိုင်းမှာထိုင်လိုက်ကြပြီးတော့လူငယ်လေးရောက်မောင်းနေတယ်။မော်တော်စီးလာရင်ကနေဦးအောင်စိန်ကဆရာစကားများလေလို့တော့မထင်ပါနဲ့ဗျာ။ဘဟုတုတ္တရအောင်လို့ဆုံးကဝေအကြောင်းလေးကိုပြောပြပါလား။ကျွန်တော်ဝါသနာပါလို့ပါ။အဲ့လိုပြောလိုက်တော့ဆရာမြတ်ဖေကဟုတ်ကဲ့ဦးအောင်စိန်အောင်လန်းကဝေဆုံးပညာတွေပြုစားရမှာ။ချစ်လို့ပြုစားခြင်းမုံလို့ပြူစားခြင်းမနာလို့လို့ပြူစားခြင်းလက်တဲ့ဆန်းလို့လို့ပြူစားခြင်းအမျိုးမျိုးရှိကြတယ်။ဆုံးဆိုတာကလည်း99မျိုးရှိပြီးတော့အချုပ်14မျိုးရှိပဲနဲ့ဆုံးပညာရှိနေဖြစ်လာစေရန်အတွက်ပထမဦးဆုံးဘူးဆိုတဲ့ကဏ္ဍပိတ်မှန်တည်စေရန်ပြုလုပ်ရတယ်။အဲ့ကံတစ်စိတ်ပုံမှုအစင်းမြင့်လာစေရန်ဘူးတည်ပေးထားတဲ့ဆရာကလက်တွဲသင်ပေးရတယ်။ဆုံးပညာရှိဖြစ်ရန်ကတထိုင်နေတော့မဖြစ်ဘူးလေ။ဆရာဖြစ်သူထည့်ပေးလိုက်တဲ့ဘူးကတည့်ရင်ကောင်းပြီးတော့ဆုံးဖြစ်ရင်လလများတယ်။ဘူးမတည့်ရင်တော့ဘူးဆောင်ရင်ဘူးသွင်းချင်းခံရသူကမခံမရနိုင်အောင်ဘိုက်အောင်ပြီးဝေဒနာဖြစ်တတ်တယ်။အဲ့ခါအထက်လန်းဆရာထံသွားပြီးတော့ရေမန်းတောင်းတော့ရင်ဘူးတည့်ပြီးတော့ဆုံးဖြစ်နိုင်တယ်။မပန်းတဲ့အထက်လန်းဆရာကဘူးဆောင်သူကိုရေမန်းတိုက်မိရင်ဆုံးဖြစ်နိုင်တယ်။ဘူးသွင်းနေဆိုတာကလည်းအသွင်းခံရသူကသိစရာမလိုဘူး။ပညာပေးမဲ့ဆရာကကျွေးတဲ့တိနှံဆဆာကိုစားမိရင်ဘူးထည့်ပေးတတ်တယ်။ဘူးဆိုတဲ့အရာတိဆောက်ပေးရင်တော့ကန္ဓာပနဲ့လာအောင်လို့အမျိုးမျိုးနည်းနဲ့ပြည့်ဖက်ရတယ်။ပြီးတော့
ပင်ဖိတ်ခြင်းကလည်းပညာရှင်တစ်မျိုးပဲခန္ဓာပါနဲ့လိုင်းတော့နည်းရအမှုပေါ်ကြောင့်ပြီးတော့ပညာရဲ့အမှုပေါ်ကြောင့်ကိုပြုစားနိုင်ဖန်ဆာနိုင်တယ်အဲ့ဒီအပြင်ဘူးတဲ့ပေးစရာမလိုပဲနဲ့မွေးရပါဖူးပါလာသူတွေအစွမ်းထက်လာတဲ့သုံးပညာရှင်လည်းရှိတယ်တချို့ပညာရှင်တွေကမိမိကိုယ်ကိုသုံးပညာတတ်မှန်မသိဖြစ်နေတယ်မွေးကလေးကပညာဖူးပါလာသူဘဝနဲ့သုံးလို့အတိများကြတယ်အဲ့ဒီပညာရှင်တွေကမိမိပညာအဆင့်နှိမ့်မော်မူတည်ပြီးတော့ဘိုးရင်မာနေတဲ့နှစ်ရက်တခုအနှိမ့်မော်မူတည်ပြီးတိကျထင်မြင်ခြင်းတွေဖြစ်ကြတယ်ပထမဆင်မှာဆုံးဆုံးပြီးရင်ကဝေဖြစ်လာတယ်ကဝေအဆင့်ပြီးရင်တော့အရှင်မဖြစ်လာတယ်အရှင်မဆိုတာကမြောက်ဖက်ရှင်မလို့အဆင့်ဖြစ်ပါတယ်အရှင်မဆင်ပြီးရင်တော့ကရောအဆင့်ဥပမာရေရင်ကရောရောကရောစောကရောတွေလိုပဲကရောအဆင့်ရောက်ရင်တော့အောက်တိတ်ထိဆဲပါပြီးတယ်ဆုံးပညာရှင်တယောက်ကပညာအနှိမ့်မော်မူတည်ပြီးတော့လူတယောက်ကိုကြည့်ရင်ဒီလူကဆရာလားဒါမှန်ဆရာလားဆိုရင်ဘယ်အဆင့်ရှိတယ်ဘယ်ဟာကွက်ရှိတယ်ဒီဆရာရဲ့ပညာကဘယ်လိုပညာလဲဒီပညာရဲ့ပညာဆောင်တွေကဘယ်သူလဲစသဖြင့်သိမြင်နိုင်တယ်ဆုံးပညာရှင်တော်များများကသူတို့ထက်တာလုံးတဲ့ဆရာကိုတွေ့ရင်လိုလိုကြောက်ရွံ့လာပြီးတော့ပညာအဆင့်တိုတိုလို့ယူဆရင်ပညာဆန်းကျင်ကြတယ်ဟုတ်ကဲ့ဆရာဆရာကဘောဂတုတ္တတော်ဆောင်တာပဲကုသဘုံတွေကိုလည်းရှင်းပြပေးပါလားအဲ့လိုမေးလိုက်ရဆရာမြဖေကလွယ်ရည်တဲကအင်ချက်တစ်ချက်ကိုထုတ်ယူပြတယ်ဒီအင်ကတံပြန်တက်ပြောက်အင်လို့ခေါ်တယ်ဆုံးကဝေအောင်လန်းခုလက်ဆရာတွေကိုတံပြန်စေလို့တော့ဒီအင်ကိုဂုံဆက်ကူမှာချပြီးတော့မုတ်ဆုမအိမ်မှာစေရင်ပြီးတော့တံဆက်လက်ပြန်ရင်နဲ့တိုက်ပါကပြုတ်သူသေးတယ်အရန်ကိုအာခမလှုပ်တင်တယ်ပြီးတော့နောက်ပြီးတော့အပင်မိတဲ့လူတွေကိုအပင်ချရတဲ့ခါတိုင်းလည်းရှိတယ်ပြီးတော့အဲ့ဒီခါတိုင်းနဲ့စုံရည်ဆိုင်ရခက်တပင်ညွန့်ခုနှစ်ညွန့်ဆိုင်တန်ငယ်ချောင်းခုနှစ်ချောင်းဆိုင်38အုံမှန်းတခါမှန်းတခါမွေးပြီးတော့တိုက်သွေးပင်လေပင်တဲကြည်ပင်အသာပင်အစာပင်နဲ့အငွေ့ပင်ဆိုတဲ့အတဲအပင်တွေပေါင်း17မျိုးပေါင်းပိုင်းဖြစ်ကြတယ်စီကိုမန်းလူကတော့မစစ်စီကိုတုံးတယ်ဘယောကမျက်စိနာကိုရေကိုမှန်းပြီးတော့ခတ်ရင်ပျောက်တယ်ဆီယံနဲ့ပြောရတာအရန်ဘိုးတူတာရတယ်ဒါနဲ့နောက်15မိနစ်လောက်နေတော့ကျွန်တော်တို့ရွာကိုရောက်ပြီဆရာဟုတ်လားဒါဆိုရင်တော့ဒီနေ့ကုလို့အချိန်မီသေးတယ်အခုမှနေ့လယ်ပိုင်းပဲရှိသေးတာခဏကြာတော့မြိုင်းတရွာကန်းနာကိုရောက်ရှိလာပါတယ်မြိုင်းတရွာကအင်ဂျီတရားကန်းရှိတဲ့ရွာတရွာဖြစ်ပြီးတော့ကဲဆရာကျွန်တော်တို့ရွာကိုရောက်ပါပြီမော်တော်ဘွားကဆင်းပြီးတော့လူနိုင်ကိုသွားကြမယ်ဦးအောင်စင်ကပြောတာကြောင့်ဆရာမြတ်ဖေလည်းလွဲအိတ်ကိုလဲပြီးတော့မော်တော်ဘောကနေဆင်းလိုက်တယ်ဆရာမြတ်ဖေမြေပေါ်ကိုချလိုက်တဲ့နေပိုင်းနဲ့မြေကြီးကငလင်လှုပ်တလို့တုန်ခါလာတာကြောင့်ဆရာအောင်စင်ကဆရာကြီးငလင်လှုပ်နေတယ်ဗျကျွန်တော်ခေါင်းတွေမိုးနေပြီအဲ့လိုပြောတာကြောင့်ဆရာမြတ်ဖေကပြောလိုက်ပြီးတော့ငလင်လှုပ်တာမဟုတ်ပါဘူးဗျဦးအောင်စင်ကျွန်တော်ကိုကြိုးစုံနေတာဗျဆရာကိုကြိုးစုံနေတာဟုတ်လားဆရာကျွန်တော်နားမလဲဘူးဗျာ။ဦးအောင်စင်တို့ရွာကအောင်လန်းဆရာကကျွန်တော်လာမှသိလို့ပညာဆန်းနေတာ။အဲ့လိုပြောလိုက်လို့ဘဲဘက်လက်ညုံနဲ့လေထဲကိုထိုးလိုက်ပြီးတော့ဟဲ့မကောင်းတဲ့အတိုက်ခိုက်မှန်တယ်များအခုချက်ချင်းပြတ်ဆန်းဖះငါးစုံမိတ်ငါဆရာရဲ့မိတ်အဲ့လိုမိတ်ပြလိုက်ရာလှောက်ခံနေတဲ့မြေပြင်ကဗက်ကရီငိန်တက်သွားပါတယ်။ဦးအောင်စင်နဲ့ပါလာတဲ့လူငယ်လေးကကြောက်လန့်နေကြနေပဲ။ဟင်ဆရာလာနေတာကိုသူကသိနေဟုတ်လားဆရာဟုတ်တယ်ဗျပညာမင်းရင်သိကြတယ်သူ့အောက်ကရွာသူဆုံးသေးရတွေကတရင်ပေးကြတယ်ဦးမြဖေတို့လူနာအိမ်ကိုရောက်တဲ့ခါအသက်30ခန့်ရှိတဲ့မျိုးသမီးတယောက်ကသူ့မရဲ့ဘိုက်ကိုဖိတ်ပြီးတော့အောင်းနေအောင်းနေလို့အဟိတ်ပြီးတော့ဆွေမျိုးတွေကပြုစုနေတာကိုတွေ့ရတယ်လူနာရဲ့မျိုးသားဖိရန်တို့သူလူတယောက်ကကြောက်ပါဆရာလို့ခေါ်တယ်ပြီးတော့အိမ်ဦးကမှဖျားခင်းပေးတယ်ဆရာမြဖေလည်းဖျားပေါ်မှာထိုင်လိုက်ပြီးတော့ဖျားရှိကိုတယ်ပြီးတဲ့ခါမှာတော့ကဲလူနာရှင်လူနာရဲ့တဲ့နဲ့ခန္ဓာကိုဆရာစီအပ်ပါအဲ့လိုပြောလိုက်ရဖျားခင်းပေးထားတဲ့မျိုးသားကကျွန်တော်ကလူနာရှင်ပါဆရာလူနာရဲ့ယောက်ျားပါလူနာကတနေ့ကနေသမီးမအေးပွင့်ပါလူနာကိုဆရာစီကိုအပ်ပါတယ်အဲ့ကဆရာမြတ်ဖေကကဲတနေ့ကနေသမီးကိုနှောက်ရှက်နေတဲ့မိစားအခုချက်ချင်းဝင်ခဲ့စမ်းအမိန်ပေးလိုက်ပြီမဲ့ဘာမှထူးကြမလားငါခေါ်နေတာကိုအာခံနေတယ်ပေါ့လေ
အခုချက်ချင်းဆိုင်ရကဆွဲသွင်းလိုက်စမ်းငါဆရာမိတ်အဲ့ဒီခါမှာတော့အောင်းနေအောင်းနေလို့အော်ဟေးလူးလိမ့်နေတဲ့မဲအိပွင့်ကဟုံးကနေထားထိုင်လိုက်ရာပြုစုနေကြသူအလုံးလက်ဖြန့်သွားတယ်မဲအိပွင့်ကဆရာမြဖေကိုမျက်ထောင်နေကြည့်နေကြည့်ပြီးတော့မင်းကဘာကောင်းလဲကွာမလောက်လေမလောက်စားနဲ့ငါ့ကိုလာဆန်းနေတာမသိချင်ရင်အခုထွက်သွားစမ်းယောက်ျားတန်ကြီးနဲ့ချိန်မောင်းလိုက်ပါတယ်ငါဘာကောင်းလဲဆိုတာမကြခင်မင်းသိရမယ်မင်းကဒီတနင်္ဂနွေနေ့သမီးကိုဘာကြောင့်ဒုက္ခပေးရတာလဲဒီကောင်မကမရိုင်းနဲ့ငါ့ကိုမလေးမစားနဲ့ကျွေးလာတောင်းပြီးဆော့ကားလို့အသေးလောက်ထားတာဘာကွာမင်းကသူများစီကအချွေးယူပြီးတော့မပေးပဲတောင်းတော့ဒုက္ခပေးတယ်မင်းလောက်ထားတာတွေအခုချက်ချင်းပြန်သိမ်းစမ်းဟာဟာမင်းကငါ့ကိုအမိန်လာပေးနေတာမင်းစွမ်းမဲ့ထရင်စမ်းကြည့်လိုက်လေကောင်းပြီလေမေတ္တာနဲ့ပြောမရတော့လေရတယ်လို့လုပ်ရမယ်ဟိတ်ကျိုးပါကျိုးနဲ့တုတ်စမ်းဆရာမြဖေကမင်းပေးလိုက်ပြီမဲ့မဲအိပ်ပွင့်ကအပြုံးမပြတ်ပဲကျိုးပိုင်ရင်ဆင်လောင်နဲ့ငါအနာတော်ကတ်မရဘူးငါနမေကကိုချင်းအောင်ဖိုးထောင်နေကွာဩမင်းကဒီလိုလားကျိုးပိုင်ကအခုဝင်ပို့နေတဲ့မိစ္ဆာထက်ဖုံးတကုတ်ဆယ်သာကြီးစေဒီမိစ္ဆာကိုလက်ပြန်ကြိုးတုတ်လိုက်စမ်းဆရာမြဖေကအမိန်ပေးလိုက်တဲ့အခါကိုချင်းအောင်ဖိုးထောင်ဝင်ပို့ကတ်နေတဲ့တော်အိပ်ပွင့်ရဲ့လက်တွေကနောက်ကိုရောက်သွားပြီးတော့လက်ပြန်ကြိုးတုတ်ထားသလိုဖြစ်သွားပါတယ်ဓာပိုင်ကဓာနဲ့ခုတ်ဆန်းကွာမသိစေနဲ့မေးပွင့်မျက်နှာတစ်ချက်တစ်ချက်ပြတ်သွားပြီမဲ့ချက်ချင်းမဲ့အန်ကျိပြီးတော့တင်းခံနေတယ်။ကဲအရှုံးပေးပြီလား။မေးပွင့်ကိုမင်းလောက်ထားတာတွေပြန်သိမ့်တော့မလား။ဒီလောက်နေတော့အရှုံးပေးစရာလားကွာ။လုံးဝမထုတ်ပေးနိုင်ဘူး။အေးမင်းဘလောက်ခေါင်းမှမလဲဆိုတာကြည့်ကြမယ်။စင်ပိုင်ကစင်းနဲ့နင်းတာကွာ။ပြီးတော့ဗဘဲဦးတင့်တယ်ကဒီမိစ္ဆာရဲ့နှလုံးသားကိုသူ့နဲ့ထုဆန်းကွာမသိစေနဲ့။အဲ့ခါမှာတော့မဲအပွင့်ကမှောက်ချသွားပြီးတော့ကြမ်းနဲ့ကက်ကက်ကကတအားနဲ့အော်ဟစ်နေပါတယ်ကျွန်တော်အရှုံးပေးပါပြီမဲအပွင့်ကိုတိုက်ထားတာတွေပြန်နှုတ်ပေးပါမယ်တူနေတော့မတူခိုင်းပါနဲ့တော့အေးဒါဆိုရင်ခုနှုတ်ပေးတော့ကွာလိန်ညာနေတော့ဦးတင့်တယ်ကတူနဲ့ဆက်ထုစေမလိန်ညာရဲတော့ပါဘူးဗျာဆရာရဲ့ပညာကအလွန်ထက်ပါတယ်ကျွန်တော်တိုက်ထားတာကစနေတစူးကနေတိုက်ထားတာပါတော်ရုံပညာနဲ့ဖြတ်လို့မရပါဘူးတဇူဝါကိုတော့သိတယ်စနေတဇူဝါကဘလို့ဟာလဲတဇူဝါဆိုတာလူတွေသိရင်မိတကြိုတဲ့ခါထိုးတဲ့ဝစစ်ပိတ်ဝါမျိုးကိုခေါ်တာမသားအောင်ကြီးကိုဟိုဘက်ကထိုးဒီဘက်ကထိုးလောက်ကြတယ်မသားကြီးကအကြောတွေဆွဲပြီးကုန်းထလာရင်အဲ့ဒီဝါစုနဲ့ရိုက်ကြပါတယ်ဒါကရိုးရိုးဝါစုဝါပါရိုးရိုးဝါစုကလည်းအာနိသင်ရှိတယ်အဲ့ဒီဝါနဲ့အကင်ထုတ်လုပ်ပြီးတော့အသားတွေငါတွေကင်းပြီးကျွေးရင်စားတဲ့လူကတော့မလွယ်ဘူးခလေးတွေကိုထိုးဒုံးနဲ့ရရင်ယောဂါတစ်ခုဖြစ်တတ်တယ်ခြေလက်ကျိုးစိတ်ယုံတက်ရတတ်တယ်အခက်မသိရင်တည်နိုင်ပါတယ်ခြံထောင်းတွေမှာသွားကြထိုးတန်တော့စိုက်လိုက်ရင်တော့မြေထဲကိုထိုးတာတော့ပဲသိပါမလဲအိမ်ခြံဝိုင်းထဲမှာမတားစီးတဲ့ဖက်နှက်မှောက်ထားရင်တော့အဲ့ဒီအိမ်လက်ပိတ်ပြီးတော့အယောင်ကြတယ်နောက်ပြီးတော့အစီမံနဲ့တဇူးကကြတော့အချိန်ယူလို့ရတယ်လူတိမ်မဲ့အချိန်ဆောင်ရတယ်။တဇူဝါကိုအစီမံခံအင်းခံဆွဲထားတယ်။မကောင်းတဲ့သေးသားတွေနဲ့လည်းလောင်းထားကြတယ်။တိတဲ့လူကစနေသားစနေသမီးတည်ရမယ်။စနေသားဖုန်းကြီးဆိုရင်တော့အကောင်ဆုံးပဲ။စနေသားဖုန်းကြီးတည်တဲ့အချိန်ဆိုရင်တော့အစီမံလောက်ကြတယ်။မိတကျူတဲ့နေရာမှာလူမသိအောင်ဆေးတွေဖတ်ကြတယ်။မတကူထိုးတဲ့တဇူဝါနဲ့နှမ်းဆောင်ထိုးတယ်။မကောင်းတဲ့နေရာကိုပို့ထိုးတယ်။ပြီးရင်တော့အစီရင်လုပ်ပြီးရင်ရပြီ။တချို့အစင်းမြင့်ဆရာကြီးတွေကမသားဖုန်းကြီးကိုထိုးတဇူဝါမှာချုပ်ထုတ်ပြီးတော့အဆောင်ထဲတယ်။အဲ့ဒီဇူဝါနဲ့လူကိုယ်တိုင်လာထိုးကြတယ်။ဘယ်နာနဲ့နေလာထိုးနိုင်တယ်။ခေါင်းနဲ့ကြိုက်တယ်။နှစ်ထင်းဘေးနှစ်ဖက်ထိုးတယ်။ခေါင်းထိပ်တဲ့ကနေထိုးရင်မျက်ရိုးတွေကြိုက်တယ်။ခေါင်းမထောင်နိုင်အောင်အိပ်ရာထဲမှာအိပ်နေရတယ်။ဘိုက်ကိုထိုးမခံမရနိုင်အောင်အောင်နေ။စိတ်တော့လည်းမရဘူး။စိတ်ထိုးလည်းမရဘူး။တော်ယုံအထက်တန်းဆရာတွေမနိုင်ကြဘူးလို့ကိုချင်းအောင်ဖိုးတောင်ဖိုးကနေတဲ့မေးပွင့်ကနေရှင်းပြတယ်။ဆရာမြဖေကငရဲတော့မဲ့မကောင်းတဲ့ပညာတွေပဲအင်မတန်မှအပြစ်ကြီးတယ်။ဒီအိမ်ချံကိုလည်းတိုက်ထားသေးတယ်မဟုတ်လား။ခြံလေးတော့မှစနေတဲ့ဇူးဝါတွေစိုက်ထားပါတယ်။ကဲအဲ့ဒါတွေကိုဆရာရှင်းလိုက်ပါမယ်။အခုမေးပွင့်ကိုတိုက်ထားတာတွေပြန်နှုတ်ပေးပါ။တင့်ရင်မကောင်းတဲ့တိုက်တွေကုန်အောင်နှုတ်ပေး။ခြံနာခဲ့ရင်တော့တင့်တကော်လုံး
浪费家的路不浪费。谁也免费个表来呀？每一位啊，我们把你阿哥带下来，你来我别来留的。俺等下来卡，够麻烦些啊！钱么太也吧不，今朝我打份表吧。第一天到了没下午嘞，然后呢我嘞，看你阿打的米的个，么讲那边伢呢，都看么背吧不说的可以背皮了，得啥也倒下没。皮了，第一年那边伢的个，谁阿哥留来没啦？得啥也倒下没，边伢让么路边些呢？刘纳新，今朝我到伊的挂皮吧，俺留表来呀。刘纳新阿卡皮的，闹闹，看你阿打的米的个。少年的病人呢，都卡皮巴嘎，得得龙都卡人呢，中对皮咯，对皮的那么嘞，马哈微信的野马，我就等看下巴子，叫到来。过境用普通文布里的，没半个，虽然免费带的，得下一个到皮咯，票可以加多嘞。没半个没有单的，所以没有人玩用标准价嘞，看那价嘞卡，得一下来嘞。这么方便多少嘞？这里快拿来加吧，还留多少张？谁也免费个，培养生啊，到头的话个，送不了回来的。第一个得来吧，毕竟都啥子那些的，就来吧，把他们骗到不？给吴王生，前头我生你的猪娃里，多有要来给爸爸。爱了表皮了，前头我生哪里？吴王生嘞，脑壳里来多嘞。前头你让嘛，晒他的生你的猪娃里个，谁也免费个，哪有来皮了？吴王生。打这个米包出来吧。俺老表皮了，哎妈个变得大嘞！哎妈个要得卡，每一杯啊虽然骗你皮了，是俺免费个对人嘞。这么爱要卡这个古大皮的多，这都一样的嘛嘞。是俺个这么可乐皮子，俺老说皮了，就提出可乐嘞。是俺免费个，打住乖，打住打住，别家门的面跟瓜娃子，那过来是卡表扬嘛生意嘛。哎，起码为欧王生嘞，哎妈个得来嘞。是阿姨，我的猪娃里米修来比，也比啦。我给也话比，王生，阿呆开头来先多比说咯，今朝来变了没？哈，是阿个嘞，七几年变了没啦？他们啥鱼嘛变嘛？没问阿嘞，我打问是阿姨，他们啥鱼嘛变嘛？你把这边，问啥了不？今朝阿妈来六十来里洗的了哇？没问呢，都买油炸皮豆噶。他说来是阿，你不是你咯，可罗皮阿子，来看皮巴罗皮皮咯。不是那的太古，可罗巴嘞，大罗巴，大罗巴边，给，谁也别闹没，吴王生，阿青对么领个哩，边家做边，阿刘表表，谁来过来个，每一步都应该你摸他这个，他拉给巴嘞，他妈的没见到点啥别个嘞，送个卫生人哩比送麻痹，哪趟都没睡眠嘞，过生日片，见嘛见大罗木家巴的个面。